ဝါရှင်တန်ဒီစီမြို့တော်ဗီအမေရိကန်တန်ကနေ2016ခုနှစ်ဇန်နဝါရီလ15ရက်တောက်ကြနေညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ကနေ9:00ခွဲအထိလိုက်ရိုက်ထုတ်လင်းပေးသွားပါမယ်ရှင်။ Republican Party ဘက်ကအမေရိကန်သမ္မတလောင်းဖြစ်ဖို့ကြိုးစားနေသူတွေစကားစစ်ထိုးပွဲတစ်ပွဲထပ်လုပ်ပြီးခြေတင်ပြောဆိုကြပါတယ်။နောက်ကိုရီးယားမှာနျူကလ ియర్ စမ်းသပ်မှုတစ်ခုထပ်လုပ်ပြီးတစ်ဖက်အကြမ်းတောင်ကိုရီးယားနဲ့တရုတ်တာဝန်ရှိသူတွေဒီနေ့ပထမဆုံးချင်းတွေ့ဆုံဆွေးနွေးပါတယ်။အနည်းကအင်ဒိုနီးရှားတိုက်ခိုက်မှုနဲ့ပတ်သက်ပြီးတန်လျာရှိသူ၃ဦးကိုအင်ဒိုနီးရှားရဲတပ်ဖွဲ့ကဒီကနေ့မှပဲဖမ်းဆီးလိုက်ပါတယ်။အခုနောက်ပထမဆုံးဒီနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။အမေရိကန်သမ္မတလောင်းအဖြစ်ပနမရွေးချယ်ပွဲတွေကျင်းပဖို့သတင်းသုံးပတ်တောင်မလိုတော့တဲ့အချိန်မှာပဲတောင်ကာရိုလိုင်းနားပြည်နယ်ကစကားစစ်ထိုးပွဲမှာ Republican ကိုယ်စားလှယ်လောင်းတွေအခြေတင်ရှင်းပြခဲ့ကြပါတယ်။ကိုယ်စားလှယ်တချို့ကတော့သမ္မတ Barack Obama ရဲ့အမူအရာတွေကိုထိုးနှက်တိုက်ခိုက်ပြီးထောက်ခံမှုရဖို့ကြိုးစားခဲ့ကြတာပါ။ဒီသတင်းပတ်ချင်းမှာပဲအမေရိကန်ရေတပ်သား၁၀ယောက်ကိုအီရန်ကဖမ်းဆီးခဲ့တဲ့ကိစ္စနဲ့ပတ်သက်လို့သမ္မတကနိုင်ငံတော်အခြေပြမိန့်ခွန်းထဲမှာအလေးထားပြောဆိုမသွားဘူးဆိုပြီး Texas ပြည်နယ်အထက်လွှတ်တော်အမတ် Ted Cruz နဲ့ New Jersey ပြည်နယ်အုပ်ချုပ်ရေးမှူး Chris Christie တို့ကဝေဖန်ခဲ့ကြပါတယ်။ IS အစိုးရဆက်သွေးကြွအုပ်စုနဲ့ပတ်သက်လို့သမ္မတဥပမာအစိုးရရဲ့မူဝါဒတွေအပေါ်မှာလည်း Florida ပြည်နယ်ကအထက်လွှတ်တော်အမတ် Marco Rubio ကဝေဖန်ခဲ့တယ်လို့ Republican ကိုယ်စားလှယ်လောင်းနေတဲ့ရှေ့တန်းရောက်နေတဲ့ Donald Trump ကတော့အကြမ်းဖက်သမားတွေတိုင်းပြည်ထဲဝင်မလာနိုင်အောင်လူဝင်မှုကြီးကြပ်ရေးဥပဒေကိုပုံမတင်ချက်ဖို့ထပ်မံပြောဆိုခဲ့ပါတယ်။ Florida ပြည်နယ်အုပ်ချုပ်ရေးမှူး Jeb Bush ကတော့ပြိုင်ဘက် Democratic Party အတွင်းကကိုယ်စားလှယ်လောင်းနေတဲ့မှာဦးဆောင်နေတဲ့နိုင်ငံသားရေးဝန်ကြီးဟောင်း Hillary Clinton ကိုထိုးနှက်ဝေဖန်ခဲ့ပါတယ်။ပထမဆုံးအကြိမ် Republican Party အတွင်းပနာမရွေးချယ်ပွဲကိုတော့ Iowa ပြည်နယ်မှာ February 1ရက်နေ့ကျရင်စတင်ကျင်းပမှာဖြစ်ပါတယ်ရှင်။ဒီသတင်းပတ်အစောပိုင်းကအမေရိကန်ရေတပ်သား၁၀ယောက်ကိုအီရန်နိုင်ငံကထိန်းသိမ်းခဲ့တဲ့ဖြစ်ရပ်မှာအဓိကအကြောင်းရင်းတွေကစီပြန်ဖြည့်တဲ့လုပ်ငန်းနဲ့အင်ဂျင်ပိုင်းဆိုင်ရာကိစ္စရပ်တစ်ခုကြောင့်ဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကပြောပါရယ်။ရေကြောင်းလက်ပြစနစ်မှာချိုးရင်းချက်ရှိခဲ့တာသိရှင်းပါတယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးအက်ရှ်ကာတာကပြောပါရယ်။ဘာကြောင့်အဲ့လိုဖြစ်သွားရလဲဆိုတဲ့အကြောင်းရင်းတွေအားလုံးကိုမသိသေးပဲရေတပ်သားတွေနဲ့ပြောဆိုမေးမြန်းနေဆက်ဖြစ်ပြီးတော့အကြောင်းရင်းတွေကိုရှာဖွေနေပါတယ်လို့ဝန်ကြီးကာတာကဆိုပါရယ်။အမေရိကန်ရေတပ်ကမော်တော်ဘုတ်တွေနဲ့ဒီရေတပ်သားတွေကိုအီရန်ဒေါ်လာရေးပိဆောင်တပ်ဖွဲ့က16နာရီကြာထိန်းသိမ်းခဲ့ပြီးတဲ့နောက်မှာပြန်လွတ်ပေးခဲ့တာပါ။သူတို့တွေပြန်ရောက်လာတဲ့အတွက်အင်မတန်ဝမ်းသာကြောင်းလဲဝန်ကြီးကာတာကပြောပါရယ်။အမေရိကန်ရေတပ်သားတွေရဲ့သင်္ဘောဒီမော်တော်ဘုတ်နှစ်ဆင့်အားဆိုရင်စီပြန်ဖြည့်ဖို့အတွက်ကမ်းခြေဆောက်သင်္ဘောစီကိုအသွားမှာအင်ဂျင်ပိုင်းချုပ်ရင်ပြီးလမ်းကြောင်းပြပြီးတော့ဖာစီကျွန်းနာဒီပါရှန်ပင်လယ်ကွေးကအီရန်ရေပိုင်နဲ့ထဲကိုဝင်သွားခဲ့တာပါ။ဒီဖြစ်တဲ့ပတ်သက်တဲ့နောက်ထပ်အသေးစိတ်အခြေအနေတွေကိုတော့ဆက်ပြီးတော့စုံစမ်းနေပါရရှင်။စီးရီးယားနိုင်ငံမှာဆစ်ဖြစ်နေတဲ့အဖွဲ့တွေအနေနဲ့ငတ်မို့ခေါပါမှုကိုပြည်တွင်းစစ်မှာလက်နက်တပွဲသုံးနေတာကိုရပ်ဖို့အပြင်းထန်ပြားပိတ်ခံနေရပါတယ်။အကူအညီတချို့ပို့ပေးနေပေမဲ့လည်းထောင်ပေါင်းများစွာဒီငတ်မို့ခေါပါမှုနဲ့ကြုံနေရတဲ့အပေါ်မှာစီးရီးယားကတိုက်ခတ်နေတဲ့အဖွဲ့တွေအနေနဲ့ဒီဘာအကြောင်းပြချက်မှပေးလို့မရဘူးလို့ကုလသမဂ္ဂအထွေထွေမှုချုပ်ဘန်ကီမွန်ကပြောပါရယ်။ Let me be clear. The use of starvation.As a weapon of war, ကျွန်တော်ရှင်းရှင်းပဲပြောပါမယ်။ငမုတ်ခေါပါမှုကိုစစ်ပွဲရဲ့လက်နက်အဖြစ်သုံးတာစစ်ရာဇဝတ်မှုပါ။စီးရီးယားနိုင်ငံသားတွေကိုအကာအကွယ်ပေးဖို့အဓိကတာဝန်ရှိတဲ့အစိုးရအပါအဝင်အဖွဲ့အားလုံးဟာဒီအခြေအနေနဲ့တခြားတပ်ဖြတ်မှုတွေကိုကျူးလွန်နေပါတယ်။ဒါရီယာနိုင်ငံကလူသားချင်းစာနာမှုဆိုင်ရာဥပဒေအရပိတ်ပင်တားမြစ်ထားတဲ့ကိစ္စတွေပါလို့ကုလသမဂ္ဂအထွေထွေမှုချုပ်ဘန်ကီမွန်ကပြောသွားတာပါ။တပုတ်တွေထိတ်ချုပ်ထားတဲ့ဖိုဝါနဲ့ဖိုင်ယာမျိုးတွေမှာစန္ဒရိတ်ကလိုအပ်ချက်အရေးပေါ်ဖြစ်နေတယ်လို့သဘုံတွေထိန်းထားပြီးတော့ဒီအစိုးရတပ်တွေကဝိုင်းထားတဲ့မတရားမျိုးမှလည်းအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့မစ္စတာဘန်ဂီမွန်ကပြောပါရယ်။အဲ့ဒီမျိုးတွေအတွက်အလောင်းစားစီရီကိုတနင်္ဂနွေနေ့မှာပို့ပေးဖို့အကူအညီပေးရေးအဖွဲ့တွေကစစ်ဆင်နေပါရယ်။ဒီတော့အထက်မှာပဲဂျနီဗာမျိုးမှာဒီလနောက်ပိုင်းကျရင်ကျင်းပဖို့စစ်ဆင်ထားတဲ့ဆီးရီးယားအစိုးရနဲ့စင်နီဘယ်တွေကိုမတက်ခင်မှာအစိုးရတပ်တွေကမျိုးတွေကိုဝေးရန်ပိတ်ဆို့ထားတာရုပ်ပေးဖို့သဘုံတွေကလိုလားနေကြပါရယ်ရှင်။Sierra Leone နိုင်ငံကလူသေအလောင်းတစ်ခုမှာ Ebola virus ပိုးရှိနေတာကိုစသက်တွေ့ရှိရတယ်လို့တာဝန်ရှိသူတွေကပြောပါရယ်။အနောက်အာဖရိကဒေသမှာ Ebola ရောဂါပိုးပြန့်နှံ့ဖြစ်ပွားတာအဆုံးသတ်သွားပြီလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကကြေညာပြီးနောက်တစ်ရက်မှာပဲဒီသတင်းထွက်လာတာပါ။ Sierra Leone နိုင်ငံမှာ Ebola ရောဂါပိုးပြန့်ဖြစ်တဲ့ဖြစ်ရပ်ကိုအတည်ပြုထားတယ်လို့ WHO ရဲ့ဒီကနေ့ထုတ်ပြန်ချက်တစ်ခုမှာဖော်ပြထားပါရယ်။ဒီမကောက်ဖြစ်ပြီးဒီလအစောပိုင်းမှာကွယ်လွန်သွားတဲ့မျိုးသမီးတူရဲ့အလောင်းမှာပိုးကိုတွေ့တာပါ။ရောဂါပိုးရုတ်တရက်ထက်ပြီးတော့ပြက်ပွားလာနိုင်ခြင်းအတွက်ပြင်ဆင်ထားရမှာနဲ့အများဒီအခိုင်မာစောင့်ကြည့်ဖို့နဲ့တုတ်ပြန်လှုပ်ဆောင်ရေးစနစ်တွေဟာလာမယ့်လတွေအထွေမှာအထူးရေးကြီးတယ်ဆိုတာအခုယောဂါပိုးတွေ့လိုက်တဲ့ဖြစ်ရပ်ကပြနေတယ်လို့ WHO ကပြောပါရယ်။လိုင်ဘေးရီးယားနိုင်ငံမှာအီဘိုလာယောဂါကင်းရှင်းသွားပြီလို့ကြာသပတေးနေ့မှာပဲ WHO ကကြေညာထားတာပါ။ဒါကြောင့်လည်းအနောက်အာဖရိကဒေသမှာယောဂါပိုးပြန့်နှံ့ဖြစ်ပွားတဲ့အဓိကဒီအချက်အချာ
နိုင်ငံ၃နိုင်ငံစလုံးမှာအီဘိုလာကရှင်သွားပြီဆိုတဲ့အထိတ်ပဲဖြစ်နေတာပါ။အနောက်အာဖရိကဒေသမှာအီဘိုလာကပ်ရောဂါကြောင့်လူပေါင်း11,000အသက်ဆုံးရှုံးခဲ့ရပြီးတော့28,500ကျော်ရောဂါပိုးသင်ခဲ့ပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာဂျာတာပင်းတိကတိုက်ခိုက်မှုနဲ့ဆက်ဆက်ပြီးတော့တပ်တရားရှိသူ၃ဦးကိုအင်ဒိုနီးရှားရဲတပ်ဖွဲ့ကဒီကနေ့ဖမ်းဆီးလိုက်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်လူ၂ယောက်သေဆုံးပြီး20ကျော်ဒဏ်ရာရခဲ့တာပါ။စစ်သွေးကြွားတွေလို့တပ်တရားရှိသူ၃ဦးကိုပြို့တော့အပြစ်ဘက်ကဒီပေါ်အရက်မှာဖမ်းလိုက်တဲ့ဆိုတဲ့သတင်းတွေကိုလုံခြုံရေးဆိုင်ရာဝန်ကြီးလူဟတ်ပန်ကြိုက်တန်ကအတည်ပြုပြောပါတယ်။နိုင်ငံတော်ဝန်မှာတော့လုံခြုံရေးကိုတင်းကျပ်ထားပါတယ်။ဂျာတာပင်းတိကတိုက်ခိုက်မှုတွေဟာသူတို့အဖွဲ့လက်ချက်ဖြစ်တယ်လို့ IS စစ်သွေးကြွားတွေကလည်းကြေညာထားတာပါ။တိုက်ခိုက်မှုတွေအထွေမှာသိဆုံးသွားတဲ့တိုက်ခိုက်သူ9ဦးထဲက4ဦးဟာဘယ်သူတွေဆိုတာကိုသိထားပြီလို့ရဲတပ်ဖွဲ့ကလည်းပြောပါရယ်။တိုက်ခိုက်သူတဦးရဲ့အိမ်ကိုဝန်ရှာတာမှာ IS ဖွဲ့ရဲ့သင်္ကေတအနက်ရောင်အလံအပါဝင် IS နဲ့ဆက်ဆက်တဲ့ပစ္စည်းတွေကိုတွေ့ခဲ့တယ်လို့ရဲတပ်ဖွဲ့ပြောခွင့်ရချာလီယန်ကလည်းပြောပါရယ်။တိုက်ခိုက်သူ9ယောက်ထဲက2ယောက်ဟာအကြမ်းဖက်ဝါဒကင်ဆွဲတဲ့ပြစ်မှုတွေကိုကျူးလွန်မှုနဲ့အရေးကဖြစ်တန်းစေခံရဘူးတယ်လို့ရဲတပ်ဖွဲ့ပြောခွင့်ရကပြောပါရယ်။ဒီတော့တင်းမှာပဲဒီတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့ဂျကာတာမြို့ကကုန်ပစ္စည်းအရောက်ဆိုင်တွေနဲ့စားသောက်ဆိုင်တွေရှိရကိုဒီကနေ့ဒီသမရဂျိုကိုဝီဒိုတို့လည်းတွားရောက်ပါတယ်။ဈေးဆိုင်ပတ်ရှင်တွေနဲ့ဝန်ထမ်းတွေကိုတွေ့ဆုံပြီးတဲ့နောက်မနေ့ကဒီတိုက်ခိုက်မှုဖြစ်ပွားချိန်မှာသူတို့တွေကြောက်လန့်ခဲ့ကြပေမဲ့လို့အခုကတော့ဒီစီးပွားရေးလုပ်ငန်းတွေကိုပုံမှန်အတိုင်းပြန်လည်လည်ပတ်နေကြပြီးအားလုံးပုံမှန်ခြေနေမှာပြန်ရောက်နေပါပြီလို့သမရဝီဒိုတို့ကပြောပါတယ်။အင်ဒိုနီးရှားနိုင်ငံမြို့တော်မှာအခုလိုတိုက်ခိုက်မှုတွေဖြစ်ပွားပြီးတဲ့နောက်ဖိလစ်ပိုင်နိုင်ငံမှာလည်းလုံခြုံရေးကိုတင်းကျပ်ထားပါတယ်။ဒီလိုလုံခြုံရေးတက်လှမ်းထားပေမဲ့ပြည်ပကစစ်သွေးကြွအဖွဲ့တွေကဖိလစ်ပိုင်နိုင်ငံထဲမှာလှုပ်ရှားနေတာဒါမှမဟုတ်အကြမ်းဖက်ချိန်ချမှုတစုံတရာတော့ဘာမှရှိမထားသေးပါဘူးလို့ဖိလစ်ပိုင်စစ်ဘက်ဆိုင်ရာပြောခွင့်ရ Restitutio Bandala ကပြောပါတယ်ရှင်။ထိုင်းဝန်ကြီးချုပ်ဟောင်းရင်းလက်ရှင်နာဝတ်ဟာသူဝန်ကြီးချုပ်တာဝန်ယူခဲ့ချိန်ကအစိုးရရဲ့စံစဘာဝယ်ယူမှုအစီအစဉ်စီမံကိန်းတွေရမှာပေါ်ရောက်ခဲ့တဲ့ဆိုရဲဆွဆွဲချက်နဲ့အမှုရင်ဆိုင်နေရတာမှာဒီကနေ့တောက်ကြနေမှာတော့သူရဲ့အမှုကိုဘတ်ကောင်းပြုတော်မှာစတင်ဆစ်ဆေးပါတယ်။စစ်စိုးရလက်ထက်မှာဆွဲဆိုခံထားတဲ့သူရဲ့အမှုဟာအခုဖြစ်သူဝန်ကြီးချုပ်ဟောင်းတက်ဆင်ရှင်နာဝတ်ထူထောင်ခဲ့တဲ့နိုင်ငံရေးတည်ဆောက်မှုတွေကိုထိခိုက်အောင်တပင်းကျန်ရွယ်လှုပ်ဆောင်တဲ့နိုင်ငံရေးအရာတိုက်ခိုက်မှုလို့ယူဆထားတာပါ။ဝန်ကြီးချုပ်ဟောင်းတက်ဆင်ဟာ2006ခုနှစ်ကစစ်တပ်နဲ့အာဏာဖျောက်သိမ်းခံရတဲ့သူပါ။ရလအစိုးရကတော့ဥရေရေးရပိုင်းရှုပ်ထွေးမှုတွေကြောင့်ယာရုကနေဆင်းပေးခဲ့ရပြီးသိမကြခင်ပါပဲ။သူ့အစိုးရအဖွဲ့ကို2014ခုနှစ်မှာဖျောက်ချခံခဲ့ရတာပါ။အစိုးရရဲ့စစ်သားဝယ်ယူမှုအစီအစဉ်ကိုက်တွယ်ရမှာပေါ်ရုံမှုနဲ့အဖြစ်ရှိတဲ့အကြောင်းစစ်တပ်ရွေးချယ်ခံတွေနဲ့ဖွဲ့စည်းထားတဲ့တရားရေးအဖွဲ့ကဆုတ်ဖြတ်ခဲ့ပြီးတဲ့နောက်မှာရင်းလက်ကိုနိုင်ငံရေးမှာပါဝင်လှုပ်ရှားမှုခွင့်9နှစ်တာပိတ်ပင်ထားတာဖြစ်ပါတယ်။အစိုးရဘဏ္ဍာငွေဒေါ်လာ3000ကျည်ဆုံးရှုံးစေခဲ့တဲ့စစ်သားဝယ်ယူမှုအစီအစဉ်ကိုက်တွယ်ရမှာပေါ်ရုံမှုနဲ့အချစ်ပြတ်ချဆားမှုတွေကိုကိုက်တွယ်မှုပြက်ကွက်မှုတွေနဲ့ဆက်ဆက်ပြီးတော့ရင်းလက်ကိုတရားစွဲဆိုထားတာပါ။တကယ်လို့အဖြစ်ရှိကြောင်းဆုတ်ဖြတ်ရင်တော့သူဟာထောက်နဲ့ဆနစ်အထိကြားခံရနိုင်ပါတယ်။ဒီကနေ့တရားရုံးကိုရောက်လာတဲ့ရင်းလက်ကိုသူ့ကိုထောက်ခံသူပေါင်းများစွာကလည်းလာရောက်နှုတ်ဆက်ခဲ့ကြပါရဲ့ရှင်။ဒီကိရတဲ့ဘက်ကမြောက်ကိုရီးယားနိုင်ငံကဒီနျူကလ িয়ার ဆက်တပ်မှုတွေလုပ်ခဲ့ခြင်းကစလို့ပထမဆုံးအခြေအဖြစ်နဲ့တောင်ကိုရီးယားနဲ့တရုတ်နိုင်ငံကကာကွယ်ရေးဆရာတာဝန်ရှိသူတွေဟာတောင်ကိုရီးယားနိုင်ငံစိုးမျိုးတော်မှာဒီကနေ့တွေ့ဆုံခဲ့ကြပါတယ်။တောင်ကိုရီးယားနဲ့တရုတ်နိုင်ငံတို့ဟာကိုရီးယားကျွန်းဆွယ်လုံခြုံရေးအတွက်နှစ်စဉ်နီးပါးအစည်းအဝေးတွေပြုလုပ်နေကြပါ။တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနရဲ့နိုင်ငံတကာမူဝါဒရေးရာညွှန်ကြားရေးမှူးယူဆူဂူနဲ့တရုတ်အမျိုးသားကာကွယ်ရေးဝန်ကြီးဌာနနိုင်ငံခြားရေးရာညွှန်ကြားရေးမှူးဝါယူဖိုင်တို့ဒီကနေ့တွေ့ဆုံကြပြီးတော့မြောက်ကိုရီးယားနျူကလ িয়ার ဆက်သက်ချက်နဲ့ပတ်သက်လို့ဘယ်လိုတက်ပြဲဆောင်ရွက်မှုတွေလုပ်နိုင်မလဲဆိုတာကိုဆွေးနွေးခဲ့ကြတာပါ။ပြီးခဲ့တဲ့သတင်းပတ်ထဲမြောက်ကိုရီးယားကဟိုက်ဒရိုဂျင်ဘုံးကိုအအောင်မြင်ဆက်သက်နိုင်ခဲ့တယ်လို့ပြောဆိုခဲ့တဲ့အပေါ်မှာနိုင်ငံတကာကတော့အပြစ်ထက်ဝေဖန်ရှုတ်ချနေကြတာပါ။အမေရိကန်ပြည်ထောင်စုကတော့မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်ဆက်သက်မှုတွေရပ်သွားအောင်တရုတ်ဘက်ကအခုထပ်ပို့ပြီးဖိအားပေးဖို့လိုလားနေတာဖြစ်ပါတယ်။တရုတ်နိုင်ငံအနေနဲ့မြောက်ကိုရီးယားကိုစွန့်အင်ဖြတ်တောက်တာနဲ့ကိုယ်ပြုမှုဆိုင်ရာကန့်သက်ချက်တွေချမှတ်တာလို့နိလန့်တွေသုံးပြီးတော့ဖိအားပေးနိုင်တယ်လို့အမေရိကန်ကပြောဆိုထားပါတယ်ရှင်။အိန္ဒိယနိုင်ငံအနောက်ဘန်ကောက်ပြည်နယ်တွေကခြေရွာတစ်ခုတည်းကိုစစ်တပ်ကဝင်လာတာကြောင့်ရွာသူရွာသားတွေထိတ်လန့်တကြားနဲ့ရုံးရင်းဆက်ကဖြစ်ခဲ့ရပါတယ်။ဆက်ဝဲတဲ့ဝင်လာတိုက်ခိုက်တဲ့စစ်တပ်ကိုအမျိုးသားတစ်ယောက်ကဒုတ်တစ်ချောင်းနဲ့ပြန်ပြီးတော့တိုက်ခိုက်နေတဲ့ပုံတွေကိုမျက်မြင်တွေ့သူတွေရိုက်ကူးထားတဲ့ဗီဒီယိုထဲမှာတွေ့ရပါတယ်။ပတ်ချင်ဘဒီနီဖူဝခရိုင်တဲကပန်ချူဝချေးရွာတဲကိုအနီးနာတော့အုပ်ထဲကနေစစ်တပ်တကအခုလိုဝင်လာပြီးတော့တိုက်ခိုက်တာကြောင့်လူ၃ယောက်ဒဏ်ရာရခဲ့ပါတယ်။သူတို့အားလုံးကိုဆေးရုံကိုချက်ချင်းပို့ဆောင်ပြီးဆေးဝါးကုသမှုပေးခဲ့တာပါ။ဒီဖြစ်ရဖြစ်ပြီးတဲ့နောက်ရဲတပ်ဖွဲ့နဲ့တစ်တော်တာဝန်ရှိသူတွေကစစ်တပ်ကိုလိုက်လံရှာဖွေကြပေမဲ့အခုထိတော့မတွေ့သေးပါဘူး။အိန္ဒိယနိုင်ငံမှာစစ်တပ်နဲ့ပတ်သားစစ်တပ်နဲ့တွေ့လို့တော်ရိုင်းတရိတ်ဆန်တွေဟာအစာရှာဖွေသွားလာရင်းနဲ့အခုလိုမျိုးလူတွေချေးရွာတွေတဲကိုမကြခဏဆိုသလိုမရောက်လာလို့ရှိပါတယ်ရှင်။
ခုဆက်ပြီးတော့သတင်းစာမတွေကိုတင်ပြပေးသွားမှာပါရှင်။ပြီးခဲ့တဲ့သတင်းဘက်အတွင်းဒီကမ္ဘာသတင်းမီဒီယာတွေထဲမှာဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေအတွင်းမြေစာမတွေကိုပြောပြပေးပါမယ်။ကိုရန်နိုင်ကတင်ဆက်ထားပါတယ်ရှင်။စစ်စုနှစ်ပေါင်းများစွာတိုက်ခိုက်နေတဲ့စစ်ပွဲတွေအဆုံးသတ်စေဖို့ကျင်းပတဲ့ဆွေးနွေးပွဲမှာဒေါက်တာဆုကြည်ဟာတပုံခေါင်းဆောင်တွေနဲ့ပထမဆုံးတွေ့ဆုံခဲ့တယ်ဆိုတဲ့အကြောင်းကိုတော့ Al Jazeera စာမျက်နှာမှာစောင်းမရှင်ဝိန်းဟေးကရေးသားထားပါတယ်မြန်မာစစ်ခေါင်းဆောင်တွေဟာနေပြည်တော်မှာပြည်ထောင်စုငြိမ်းချမ်းရေးညီလာခံကျင်းပပြီးလက်နက်ကိုင်အဖွဲ့အစည်းတွေအတော်များများနဲ့တွေ့ဆုံခဲ့တာပါဒါပေမဲ့ဒီညီလာခံကိုကချင်လွတ်မြောက်ရေးတပ်မတော် KIA လို့တိုင်းပြည်တွင်းကအကြီးဆုံးလက်နက်ကိုင်အဖွဲ့တချို့ကတော့မတက်ရောက်ပဲတပိတ်မောက်ထားခဲ့ကြတယ်လို့ဆိုပါတယ်ဒေါက်ဆန်းစုကြည်ရွေးကောက်ပွဲမှာအနိုင်ရခဲ့တယ်လို့နောင်တက်လာမဲ့အစိုးရကိုဥဆောင်မဲ့သူဖြစ်ပါတယ်ဒီတစ်ချိန်မှာတော့ပြည်သူလူထုကပေးတဲ့လုံပိုင်ခွဲအာဏာကိုအခြေခံပြီးပြည်သူလူထုကလုံပေးစေချင်တာကိုလုပ်ရပါလိမ့်မယ်ထာဝရငြိမ်းချမ်းရေးရယူရမယ့်တာဝန်ကိုထမ်းဆောင်ဖို့အစဉ်သင့်ဖြစ်နေပြီလို့ဒေါက်ဆန်းစုကြည်ကပြောပါတယ်အားလုံးကလည်းကူညီပေးကြလိမ့်မယ်လို့လည်းသူမကမျှော်လင့်ကြောင်းထောက်ပြရေးသားထားပါတယ်ခင်ဗျာမြန်မာဆိုရဟာ contract လုပ်ငန်းတွေနဲ့ဥတွေပြည့်ရေးကိစ္စတွေကိုတက်တုတ်ရိုက်လုပ်နေတယ်ဆိုပြီးတော့ The Wall Street Journal မှာဆောင်းမရှင်ရှဘာနီမတာနီကရေးသားထားပါတယ်စစ်တပ်နဲ့ဆက်နွယ်နေတဲ့မြန်မာဆိုရဟာလက်ကျန်တက်တန်းကာလအတွင်းတက်တန်းကုန်တော့မဲ့အမတ်တွေအကျိုးရှိမဲ့ဥပဒေတွေနဲ့တရုတ်တွေဥဆောင်တဲ့ပင်လယ်စစ်ကမ်းတည်ဆောက်ရေးအပါအဝင်စီးပွားရေး contract ပေးတဲ့ကိစ္စတွေကိုအတီးပြုတ်ချမှတ်နေတယ်ဆိုပြီးတော့ဆောင်းမကိုအစချီရေးသားထားပါတယ်ဥရေတွေထဲမှာဆိုရင်ရွေးကောက်ပွဲရှုံးခဲ့တဲ့ကြံ့ခိုင်ဖွံ့ဖြိုးရေးပါတီဝင်တွေအများစုဖြစ်တဲ့လွတ်တော်အမတ်ဟောင်းတွေပင်စင်လာစာခံစားရေးကိစ္စဖြစ်ပါတယ်။နောက်တစ်ချက်ကတော့သမရဟောင်းတွေကိုသူတို့တာဝန်ယူစဉ်ကာလအတွင်းလှုပ်ဆောင်ခဲ့တဲ့အမားတွေအတွက်ဥပဒေကြောင်းအရတရားစွဲဆိုခွင့်မရှိစေဖို့နဲ့သူတို့ကိုကိုယ်ရံတော်အဆောင်အချက်တွေထားပေးဖို့စတာတွေဖြစ်တယ်လို့ထောက်ပြထားပါတယ်။သမရဦးသိန်းစင်ဆိုရဟာစက်ရုံ၅ခုကိုအရက်ဖတ်စက်မှုဝန်ကြီးဌာနလက်အောက်ကနေကာကွယ်ရေးဝန်ကြီးဌာနလက်အောက်ကိုလွှဲပြောင်းပေးခဲ့တယ်လို့ရေးသားထားပါတယ်။အခုလို contract လုပ်ငန်းတွေခွင့်ပြုလိုက်တာဟာနိုင်ငံရေးအသွင်ကူးပြောင်းမှုဖြစ်စဉ်ကာလအတွင်းမှာလိုအပ်လို့ချမှတ်ပေးရတာသာဖြစ်ကြောင်းအစိုးရအရာရှိတွေကပြောတယ်လို့ဆိုပါတယ် NLD ပါတီဗဟိုအလုံးမှုဆောင်အဖွဲ့ဝင်တစ်ဦးဖြစ်တဲ့ဦးဟန်သာမြင့်ကတော့လက်ရှိအစိုးရဟာသူတို့စိတ်ကြိုက်ပေးတဲ့ contract တွေပေးခွင့်ရှိပါတယ်ဒါပေမဲ့တိုင်းပြည်အတွက်တကယ်တမ်းအကျိုးရှိပါမလားဆိုတာကိုချင့်ချိန်တင်တယ်လို့တချို့ကိစ္စတွေကိုလည်းအချိန်ယူတင်တယ်လို့ပြောကြောင်းရေးသားထားပါတယ်ခင်ဗျာမြန်မာနိုင်ငံအနေနဲ့တရုတ်နဲ့ဆက်ဆံရေးကိုဘာကြောင့်အသစ်ပြန်စရမလဲဆိုတဲ့ခေါင်းစဉ်နဲ့ဆောင်းမကိုတော့ Foreign Policy စာမျက်နှာမှာဦးသက်မြင့်ဦးကရေးသားထားပါတယ်ရွေးကောက်ပွဲမှာအတိုက်ခံ NLD ပါတီနိုင်ပြီးအစိုးရတစ်ကိုဒေါက်ဆန်းစုကြည်ဦးဆောင်မှာဖြစ်တဲ့အတွက်ရာဇဝတ်ကျော်အတွင်စိတ်လုံရှားစရာအကောင်းဆုံးနိုင်ငံရေးအပြောင်းလဲတွေမြန်မာနိုင်ငံမှာကြုံတွေ့နေရတယ်လို့ဆောင်းမရှင်ကအစချီရေးသားထားပါတယ်ဆိုရတဲ့အဓိကဦးစားပေးလှုပ်ဆောင်မဲ့ကိစ္စနှစ်ခုကတော့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့နဲ့ဆယ်စုနှစ်နဲ့ချီနေတဲ့ပြည်တွင်းဆက်အဆုံးသက်ရေးဖြစ်တယ်လို့ဆိုပါတယ်ဒီမိုကရေစီအသွင်ကူးပြောင်းရေးရေရှည်ခံဖို့အတွက်ဒီရည်မှန်းချက်တွေအောင်မြင်ဖို့ကအရေးကြီးပြီးတော့တရုတ်နိုင်ငံဟာအရေးပါတဲ့အခန်းကဏ္ဍကရှိတယ်လို့ဆိုပါတယ်မြန်မာနိုင်ငံဟာပထဝီအရအချက်ချကြားတဲ့အတွက်ဒီအခွင့်အရေးကိုအသုံးချပြီးတော့နိုင်ငံသားတွေရဲ့အကျိုးရှိအောင်လုပ်ဖို့လိုတယ်လို့ပြောပါတယ်ဆိုရတဲ့အနေနဲ့ပြည်သူတွေရဲ့အချိုးစည်းဝါးကိုအဓိကရှည်တန်းတင်ပြီးနိုင်ငံဆက်ဆံရေးပြန်စတင်တယ်လို့ဆိုပါတယ်။တမိုင်းကြောင်အရအစင်မပြေမှုတွေနဲ့စိုးရိမ်မှုတွေနှစ်ဖက်စလုံးမှာရှိခဲ့ပြီးမြန်မာနဲ့အမေရိကန်ဆက်ဆံရေးကိုလည်းတရုတ်ဘက်ကအတော်လေးစိုးရိမ်မှုတွေရှိခဲ့ပါတယ်။ဒါပေမဲ့ဒေါက်ဆန်းစုကြည်ကတရုတ်သမ္မတရှီဂျင်ပင်ကိုနိုင်ငံကောင်းမွန်တဲ့ဆက်ဆံရေးထားရှိဖို့လိုလားတယ်လို့ပြောကြားခဲ့တဲ့အတွက်အခုချိန်ဟာတရုတ်နဲ့ထိတွေ့ဆက်ဆံရေးကိုပြန်စမယ့်အချိန်ဖြစ်တယ်လို့ဆိုပါတယ်။နိုင်ငံဆက်ဆံရေးတစ်ကပုံစံအမျိုးမျိုးဖြစ်လာနိုင်ပေမဲ့အရေးပါတဲ့၃ချက်ကတော့စီးပွားရေးရှင်သန်အောင်လုပ်ဖို့အတွက်လိုအပ်တဲ့အခြေခံအဆောက်အုံစီမံကိန်းတွေကိုမြန်မာအနေနဲ့တရုတ်ရဲ့ဥဆောင်မှုကိုမယူဘဲကိုယ့်ဘာသာကိုယ်အစီအစဉ်တွေကိုလုပ်ဖို့လိုတယ်လို့ဆိုပါတယ်။ဒါ့အပြင်ငြိမ်းချမ်းရေးကိုအထူးကိုက်ခံပြီးဖွံ့ဖြိုးတိုးတက်ရေးကိုမလုံမိအောင်တတိထားဖို့နဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်မှာတစ်ကမ္ဘာလုံးပူးပေါင်းဆောင်ရွက်တာမျိုးပဲဖြစ်တင်တယ်လို့ဆိုပါတယ်။တရုတ်ကမြန်မာနိုင်ငံကနေလိုချင်တာတွေရှိပြီးဒါကိုအားသာချက်တရက်အနေနဲ့အသုံးချဖို့လိုတယ်လို့လည်းပြောပါတယ်။တရုတ်မြန်မာဆက်ဆံရေးဟာအမေရိကန်ပါဝင်အားလုံးအတွက်အကျိုးစီးပွားဖြစ်နေတဲ့အတွက်နိုင်ငံခေါင်းဆောင်တွေအနေနဲ့ဒီအချိန်ဟာဆက်ဆံရေးတစ်ကိုပြန်ဆပြီးတော့ဖြစ်အောင်လုပ်ရမယ့်အချိန်လို့ဆိုထားပါတယ်ခင်ဗျာ။ VOA TV သတင်းလောအစီအစဉ်ကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေတာပါရှင်။ပြောက်ွယ်လူနီးဖြစ်နေတဲ့ရွာလုတ်ဆေးတဲ့အကြောင်းကိုဆက်ပြီးတော့ပြောပြပေးခြင်းပါတယ်။မြန်မာပြည်တွင်ထုတ်လုပ်သည့်ဆိုပြီးနိုင်ငံတကာကအသိမဲ့ပြုရတဲ့ရွက်လွတ်ဆေးတံလုပ်ငန်းဟာတိမ်မြုပ်ပြောက်ွယ်လူနေပါဖြစ်နေပြီလို့ဒေသခံတွေကပြောပါရယ်နိုင်ငံသားဈေးကွက်အဆင့်မီဖို့အရေးအသွေးကိုဂရုစိုက်ရမယ့်အခြေအနေမှာကုန်ကျစရိတ်ကြီးမြင့်တဲ့အတွက်ကြောင့်မို့လို့လုပ်ငန်းလေပတ်ရည်တည်ဖို့ခက်ခဲကုန်တာဖြစ်ပါရယ်
မွန်ပြည်နယ်ချောင်းဆုံမြို့နယ်ရလွတ်ကျွေးရွာကရလွတ်စေးတံလုပ်ငန်းအကြောင်းကိုတော့မြစ်မခမီဒီယာကနေတင်ဆက်ပေးပါပါရှင်။တပ်သားနဲ့လှုပ်ထားတဲ့စစ်တံကိုစေးတံရုပ်မှာတက်လိုက်တဲ့အခါမှာတော့ပဇောင်မှာတွင်းလို့အံသွားနဲ့ကတ်ခဲထားနိုင်တဲ့စေးတံဖြစ်လာပါတော့တယ်။ချိန်ကပြပဈေးကွက်ထိထိုးပေါက်နိုင်ခဲ့တဲ့မြမစေးတံဆိုရင်ရွာလွတ်ရွာနဲ့တွဲတိခဲ့ကြတာပါ။1990ခုနှစ်မတိုင်ခင်ထိမွန်ပြည်နယ်ဘလူးကျွန်းဒေသကအင်ဂျင်400ကျော်ရှိတဲ့ရွာလွတ်ရွာတရာလုံးဟာစေးတံလုပ်ငန်းနဲ့အသက်မွေးမ်းကြောင်းပြုခဲ့တဲ့အတွက်လက်မှုလုပ်ငန်းရွာကလေးလို့တောင်တင်စားခဲ့ကြပါတယ်။ရွာသူရွာသားတွေအဖို့စေးတံလုပ်ငန်းနဲ့ရေရှည်ရပ်တည်နိုင်လိမ့်မယ်လို့မျှော်လင့်ခဲ့ပေမဲ့အခုခါမှာတော့ဘဝရပ်တည်ချက်တွေကအဆတ်အဆမင်းမိန်လာခဲ့ပါတယ်။ညင်တော့ကတရာလုံးလောက်တော့ဗော။ညင်တော့အများကြီးထွက်တယ်သူ။ဖတ်တလောက်ကောင်းတယ်ဗော။ညင်တော့အများကြီးပဲ။အူလောက်တဲ့လူနဲ့ပါလို့တူနှုတ်ဦးပဲကြံတော့လေကျွန်တော်ကအကျန်းသမားပါကြောအကောင်းစားတော့မဟုတ်ပါသေးတာကျွန်တော်ရောက်100ပါကျွန်တော်ရင်းက150လောက်ရှိတယ်ဘာမှမမြတ်ဘူးသမင်းစားရောရရပါလားပူလို့မပူပါမြမစေးတံကိုရှေးရင်ခင်ကတော့ရွှေငွေကြေးတက်သားဝါရှင်စည်းစတဲ့အရာတွေနဲ့ပြုတ်လုခဲ့ကြပါတယ်။ဝင်းကြီးပရိသရာဇာရဲ့စေးတံတထွားကိုက်ခါထုံရင်းလေခွက်တခွင်ထုံရင်းငယ်ရေဝင်ပဇွန်တွင်းငယ်နှစ်လေးဆိုတဲ့လေသမားဖွဲ့တရာချင်းအရာမြမစေးတံသုံးဆွဲမှုတတဟာနှစ်ပေါင်း300ကျော်ရှိခဲ့ပြီလို့ယူဆလို့ရပါတယ်။စေးတံလုပ်ငန်းကိုဘိုးစင်ပေါင်းဆက်လက်စစ်ကအမွေဖြစ်နှစ်ပေါင်း90ကျော်ကြာအောင်လုပ်ကံခဲ့တဲ့ဥယျံဖေးကတော့စေးတံလုပ်ငန်းကိုလက်မှုပညာတရက်ဖြစ်ထိမ့်သိမ့်နေရတယ်လို့ဆိုပါတယ်။အရင်က60ခုအထက်မှာဆိုရင်စေးတံတော့ရောင်းအားတော့ကောင်းတယ်ပေါ့။အခုနောက်ပိုင်းမှာတော့ပြည်သူပိုင်းသိမ့်ပြီးနောက်ပိုင်းမှာတော့စေးတံလည်းတဖြည်းဖြည်းအရင်ကဆိုရင်ဒီဘက်ကစေးတံလောက်တဲ့အိမ်ကတော့အိမ်40အိမ်400ကျော်နေတယ်။အခုလေးလေးတယောက်ပဲကျန်တော့တယ်။နော်။အကျန်ကတော့တစ်အိမ်နဲ့အိမ်လောက်ကျန်သေးတယ်ပေါ့။နောက်ပိုင်းမှာတော့ဈေးကွက်လည်းပျောက်သွားတယ်ရောက်သွားတော့ဒီအချောပဲထိမ့်သိမ့်ထားရတယ်ပေါ့။အာအခုဈေးနဲ့မောင်းဝင်ဆိုရင်တော့ဝဇင်ကူကကုန်ကျစရိတ်နည်းများတယ်ပေါ့။တကယ်လို့ရစီမီရလို့ရှိရင်ကုန်ကျစရိတ်နည်းဆက်စားမှာပေါ့။လေးလေးတော့ဒီပြပပဲဈေးကွက်ရှိတယ်။တခြားနိုင်ငံကတော့ကုမ္ပဏီပဲပို့မှာပေါ့။လေးလေးကနေလည်းပို့လို့မရ။အခွန်ခါများလို့ကိုဈေးတန်ဘိုးနဲ့မကိုက်ဘူးလေ။စေးတံအကျန်းတစ်ခုကိုကျက်250ကနေလက်ရာနဲ့ကနုတ်ပေါ်မူတည်ပြီးကျက်1000ဝန်းကျင်ထိရှိတတ်ပါတယ်။ကုန်ကျန်းဈေးနှုန်းမြင့်တက်တာကစေးတံလုပ်ငန်းကိုတိမ်ကောင်းစေတဲ့အကြောင်းရင်းတစ်ချက်ဖြစ်တယ်လို့လည်းလက်ခစားလုပ်ကိုင်သူဒေါ်မြသိန်းကအခုလိုပြောပါတယ်။အခုတော့တချို့ဟာလည်းတက်ကြီးတဲ့တချို့ဟာလည်းလောက်တယ်လူမရှိတဲ့ဘောပေါ့။အိုင်းနဲ့လည်းနေလာတယ်။နောက်ပြီးရောင်းသွဲလေးဘလို့ဖြစ်သွားလို့မသိဘူးလောက်တယ်လူမရှိတဲ့ဘောနော်အဲ့ဒါလေး။အမြတ်လည်းနေလာတာပေါ့။တော်ရောင်းတော့လေဒီလိုမတူတက်လေအရင်အမြတ်မရတော့ဒီလိုဖြစ်သွားတယ်ပေါ့နောက်တလူကလည်းနေလာအမြတ်မရှိပေါ့နော်အမြတ်နေတယ်ပေါ့ကိုလက်ခတ်ဟကအေးကိုလောက်ကိုလက်ခတ်ပဲရမယ်ဒီလိုဖြစ်သွားတယ်စေးတံဦးနဲ့စေးတံရိုးရဲလို့အစိပ်ပိုင်းနှစ်ခုပါရှိတဲ့စေးတံပုံစံထွန်းထုတ်ဖို့ပြင်းမရင်ခတ်ဗတောက်နဲ့ကျွန်းစတဲ့တက်သားတွေကိုအသုံးပြုရပြီးတက်သားပေါ်မူတည်လို့ရေသွေးကလည်းကွာခြားပါတယ်။ပြပဈေးကွက်ရရှိဖို့ရေသွေးပိုင်းကိုအဓိကထားနေရတယ်လို့ဥယျံဖေးကအခုလိုပြောပါတယ်။အချောတဲကနေစစ်ကအခုလည်းလည်းရှားပါတာတော့လားရှားပါတဲ့အတွက်ကိုအခုကလှုပ်တဲ့လူမရှိလို့နည်းနည်းပါပဲလာတယ်။ဒါပေမဲ့ယူဖို့ကဟုတ်ကျွန်းဝိုင်းမှာစောက်ရှားရတယ်။ကြီးပေါင်းရဖို့ကကြီးပေါင်းရမှဒီလိုကွာတိမိမိနဲ့လောက်ပေးရလို့ရမှာ။ဒီအောက်ချင်းနဲ့ဆိုရင်ကိုလုံးလို့မရဘူးလေ။အမကနဲ့လုတ်ပေးရမယ်။တစ်နှစ်လအတွင်းမှာပြက်စီပြက်သွားလို့ရှိရင်ကိုကပြန်ရောပေးရမှာ။ညီမပြည်ကိုလာရောက်လဲပတ်တဲ့နိုင်ငံသားတွေကတော့ရွာလွတ်ရွာအထိသွားရောက်ပြီးရိုးရလက်မှုပြက်စီတွေကိုအမြတ်တနို့တန်ဖိုးထားဝယ်ယူတာမျိုးတွေရှိခဲ့ပေမဲ့ရွာလွတ်ရွာမှာတော့စေးတံလုပ်ငန်းလုတ်ကင်သူဟာတဖြည်းဖြည်းနည်းပါးလာပြီပဲဖြစ်ပါတယ်။ကျွန်တော်မုံမြင့်ကျော်ပါမြစ်မခမီဒီယာကနေ VOA အတွက်သတင်းပေးပို့လိုက်တာပါ။Thank you.
မြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ်။ Mobile Phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ Mobile Web စာမျက်နှာမှာနှာစင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့ email ကတစ်ဆင့်အစာရေးသားအကြံပြုနိုင်ကြပါတယ်ရှင်။ကမ္ဘာပေါ်မှာသက်တမ်းအခြေဆုံးနဲ့အနက်ဆုံးရေကြီးတစ်ခုဖြစ်တဲ့ရုရှားနိုင်ငံကဘိုက်ခဲရေကန်ကြီးဟာအခုအခါမှာဒီပတ်ဝန်းကျင်ညင်ညာမှုတွေရဲ့အန္တရာယ်နဲ့ကြုံနေရပါတယ်။အစိတ်အထောက်ဖြစ်စေတဲ့ဆက်မှုလုပ်ငန်းကဆွန့်ပစ်ပစ္စည်းတွေရေညှိတွေကြောင့်ရေကန်မှာပိတင်းနေထိုင်နေကြတဲ့မျိုးစိတ်တွေပြက်ွယ်ရောမဲ့အခြေအနေတွေနဲ့ရင်ဆိုင်နေရတဲ့အကြောင်း AP သတင်းဆောင်မကိုတော့ကိုအောင်လွင်ဦးကတင်ပြထားပါရရှင်။စတူယန်မိုင်2000ကျယ်ဝန်းရှိပြီးကမ္ဘာပေါ်ကရေကျိုးအားလုံးရဲ့၅ဘုံတစ်ဘုံရှိရာရုရှားနိုင်ငံကဘိုက်ခဲရေကန်ကြီးဟာကမ္ဘာမှာတက်တန်းအရင်ဆုံးနဲ့အနက်ဆုံးရေကန်ကြီးတကံမှာရေကန်ထဲမှာမီခိုရှင်တန်နေတဲ့ရာနဲ့ချီတဲ့မျိုးစိတ်တွေကိုတွေ့ဖို့ဆိုရင်တော့ရေရောက်တမိုင်လောက်ထိဆင်းရပါလိမ့်မယ်။ဒါပေမဲ့လည်းအခုခါကံရဲ့နေရာတော်တော်များကိုတော့ရေညှိတွေကဖုံးလွှမ်းလာတော့ကိုရုရှားနိုင်ငံကသိပ္ပံပညာရှင်တွေတွေ့ရှိခဲ့ကြတာပါ။စပိုင်ရိုဂျာရာရေညှိနဲ့တခြားအစိတ်အသင့်ရေညှိတွေရဲ့ချင်းချောက်မှုတွေကိုအတိအကျခွဲခြားစစ်ပြနိုင်မှုသင်္ဘောတစ်စင်းပေါ်မှာအထူးသုတေသနဓာတ်ခွဲခန်းတစ်ခုဖွင့်လှစ်ပြီးပညာရှင်တွေလေ့လာနေကြပါတယ်။ရေနဲ့ပိုင်းကရင်းနဲ့အပင်နမူနာတွေကိုပညာရှင်တွေလေ့လာရမှာတော့စိုးရင်စရာအခြေအနေတွေကိုတွေ့ရကြပါတယ်။အထူးသဖြင့်သက်ရှိတွေချာဆက်နွယ်မှုတွေကိုလေ့လာတဲ့ဂေယဘီရာစနစ်မှာအရေးပါတဲ့သဘာဝရေမောပင်တွေဘိုက်ကယ်ရေကန်ကြီးထဲမှာကွယ်ပျောက်စွာပြုလည်နေတာကိုတွေ့လာရတဲ့အကြောင်းသူတေသီလူပော့ဖ်ရှာနိုဂါကပြောပါတယ်။ Губка это многоклеточное животное.Это фильтрующий организм. Химорика အခမောင်းများစွာပါဝင်ပြီးရေတွေတန့်စင်ပေးနိုင်တဲ့တက်ရှိသမျိုးပါ။သိပ္ပံပညာရှင်တွေရဲ့လေ့လာမှုတွေကတွေ့ရှိချက်တွေအရရေမောပင်တစ်ပင်ဟာနှစ်စဉ်ရေလီတာ20လောက်ထိတန့်စင်ပေးပါရယ်။ဘလောက်တောင်တန့်စင်ပေးနိုင်တယ်လဲဆိုတာစဉ်းစားကြည့်ပါ။ဒီနေ့ပြောရရင်တော့ရေမောတွေကဘိုက်ကယ်ရေကန်ထဲကရေတွေအလုံးကိုတန့်စင်ပေးနေတာပါ။လုံခဲ့တဲ့9နှစ်6နှစ်လောက်အထိတုန်းကတော့ကန်ထဲကရေမောနမူနာတွေဟာတန့်ရှင်းနေတော့မယ်လို့လည်းသူတေသီရှန်နိုဂါကပြောပါတယ်။ဒါပေမဲ့လည်းဘိုက်ကယ်ရေကန်မြောက်ပိုင်းကအခုနောက်ဆုံးလေးလာမှုတွေအတွင်းမှာတော့တန့်ရှင်းတဲ့ရေမောဆိုလို့မတွေ့ရတော့တဲ့အခြေအနေမျိုးနဲ့ကြုံနေရပြီလို့လည်းသူကပြောပါတယ်။ Собственно говоря, такой картинки, которая была ранее 2007, 2008 ခုနှစ်တွေတုန်းကလို့အခြေအနေမျိုးခုတော့မတွေ့ရတော့ပါဘူး။အရင်လိုအည်အသွေးမျိုးနဲ့ရေမောတွေကလည်းရှာမရတော့ပါဘူး။သိပ္ပံပညာမှာစင်ကဲဖြစ်စဉ်နဲ့ပတ်သက်လို့လေ့လာရမှာအရေးကြီးတယ်လို့အရင်တုန်းကလက်ခံထားကြတဲ့ဘိုက်ကယ်ရေကန်ကြီးကိုတော့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုဆိုင်ရာဖွဲ့ UNESCO ကလည်းကမ္ဘာအမွေနဲ့နယ်မြေတစ်ခုဖြစ်နေစည်ရင်သွင်းထားပါတယ်။ဒါပေမဲ့လည်းအခုနောက်ဆုံးသုတေသနလေ့လာချက်တွေအရရေကန်ကြီးရဲ့အနာဂတ်ပေါ်ကြွမ်းကျင်သူတွေစိတ်ပူလာကြပါတယ်။ဘိုက်ကယ်ရေကန်ကြီးရဲ့ရေရောက်ကအခြေအနေကိုသုတေသနလေ့လာနေတဲ့ရေငုပ်ဖွဲ့ရဲ့ခေါင်းဆောင် Eco Hanna ကတော့အခြေအနေကိုကိုယ်တိုင်တွေ့မြင်ခဲ့သူပါ။ Погружаясь под воду,в разных районах Байкала я могу констатировать лишь байкал каньи เนี่ย ತರ ๆ мямя ကို ying ngot chi de kha a che niya po so la ni da tui ya de lo pyo wa ba le me a yin ga baikal kanji ye de chu niya ri law ma da tui ya de pyatana ri ya kan ne ma shi de ye bin de khu lung ko pyan nan la ni ba de samu lung ngan ni ga a nyi che ri kan ne ko set le swin phi ni ya de de che ne ma be kan ne ga chan ni de de a pe niya le ye ri ko thi thi ye yao tat sin pe nai san ma shi aw gu lo ying ngot pwe khong saw han da ga pyo ba de ရရှိနိုင်ငံဆိုင်ဘီးရီးယားဒေသကဘိုက်ကယ်ရေကန်ကြီးရဲ့ထူးခြားတဲ့ဂေယဘီရာစနစ်နဲ့ဇီဝမျိုးကွဲတွေထောက်ရပစ္စည်းမသွားစေဖို့အတွက်ကိုတော့အမြန်ဆုံးဝိုင်းဝန်းကြိုးပမ်းမှဖြစ်လိမ့်မယ်လို့လည်းသိပ္ပံပညာရှင်တွေကသတိပေးနေကြပါတယ်ခင်ဗျာ။အီသနောလောင်စာကိုအခုလက်ရှိပြောင်းမှုကနေထုတ်နေတာထက်စာရင်ဆေးရွက်ကြီးကနေထုတ်လုပ်တာကပိုပြီးတော့တွက်ချေကြိုက်တယ်ဆိုတာကိုတွေ့ရှိထားပါတယ်။ဒီအချာရေဘက်ကဝတ်ရဲ့သတင်းတပုတ်ကိုအခြေခံပြီးတော့ကိုဝင်းခမ်းမောင်ကတင်ပြပေးပါမယ်ရှင်။ကိုလိုနီကအစောပိုင်းကာလမှာကလေးကဗာဂျီးနီးယားဟာဆေးရွက်ကြီးထွက်ရှိရာပြည်နယ်တစ်ခုဖြစ်ခဲ့တာပါ။ဆေးလိပ်အကြောင်းလုံးကျနေပေမဲ့အမေရိကရဲ့ဆေးရွက်ကြီးအများဆုံးထွက်ရှိရာဒေသအဖြစ်ဆက်လက်တည်ရှိနေပါတယ်။ Titan Bio ဆိုင်းယင်ကုမ္ပဏီကဂျူလီယန်ပော့ပ်ကတော့ဆေးရွက်ကြီးကိုအီသနောလို့ခေါ်တဲ့ပစ္စည်းထုတ်လုပ်ရမှာလဲအသုံးပြုကြောင်းပြောပြပါတယ်။American ပြည်အောင်စုမှာတော့တစ်နှစ်ကို ethanol ဂါလန်ပေါင်း15ဘီလီယံလောက်ထုတ်ပါတယ်။အများစုကိုပြောင်းမှုကနေထုတ်ရတာပါ။ဒါပေမဲ့ဒီပြောင်းမှုကနေထုတ်တာကတစ်ဧကောက်ကိုဂါလန်300လောက်ပဲရပြီးဆေးရွက်ကြီးကိုသုံးမယ်ဆိုရင်တော့ဂါလန်1000လောက်အထိရမှာပါ။ဆေးရွက်ကြီးဟာကောက်ပဲသေးတယ်လို့မဟုတ်တဲ့အတွက်အပင်တစ်ခုလုံးကိုအကျိုးရှိရှိသုံးချလို့ရကြောင်း Bob ကပဲထောက်ပြပါဗျ။ကျွန်တော်တို့ရေရွက်ချက်ကအမေရိကန်မှာရှိတဲ့ဘက်ဆက်ရုံမှမဆိုဆေးရွက်ကြီးတွေကတကြားတဲ့ကိုဤသနော့အချင်းဖောက်မဲ့ကန်တွေလည်းကိုတက်ရိုက်ထည့်နိုင်မှုပါ
မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်ညစဉ်ည9:00တိုင်းမှာဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေမျက်မှောက်ရေးရာအားကစားနဲ့ကျန်းမာရေးသိပ္ပံပညာဥပညာဂီတအမှုပညာဖျော်ဖြေရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရမှာပါ။ဒါ့အပြင်တပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြားမဂ္ဂဇင်းအစီအစဉ်မှာပြန်လည်တင်ဆက်ပေးနေပါတယ်။ရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 7 ဂျိုဒုကနေထုတ်လွှင့်နေတာပါ။ဖော်ပြပါဂျိုဒုစလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။တင်ရည်အတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အမေရိကန်သမ္မတလာအဖြစ်ပနမရွေးချယ်ပွဲတွေကျင်းပဖို့သတင်းသုံးပတ်တောင်မလိုတော့တဲ့အချိန်မှာပဲတောင်ကာရိုလိုင်းနာပြည်နယ်ကစကားစစ်ထိုးပွဲမှာ Republican ကိုယ်စားလှယ်လောင်းတွေအခြေတင်ရှင်ပြိုင်ခဲ့ကြပါတယ်။ကိုယ်စားလှယ်တချို့ကတော့သမ္မတ Barack Obama ရဲ့မူဝါဒတွေကိုထိုးနှက်တိုက်ခိုက်ပြီးထောက်ခံမှုရဖို့ကြိုးစားခဲ့ကြတာပါ။ဒီသတင်းပတ်ထဲမှာပဲအမေရိကန်ရေတပ်သားဆရာကိုအီရန်ကဖမ်းဆီးခဲ့တဲ့ကိစ္စနဲ့ပတ်သက်လို့သမ္မတကနိုင်ငံတော်အခြေပြမိန့်ခွန်းထဲမှာအလေးထားပြောဆိုမသွားဘူးဆိုပြီး Texas ပြည်နယ်အထက်လွှတ်တော်အမတ် Ted Cruz နဲ့ New Jersey ပြည်နယ်အုပ်ချုပ်ရေးမှူး Chris Christie တို့ကဝေဖန်ခဲ့ကြပါရဲ့ရှင်။ဒီသတင်းပတ်အစောပိုင်းတုန်းကအမေရိကန်ရေတပ်သားဆရာကိုအီရန်နိုင်ငံကဖမ်းဆီးခဲ့တဲ့ဖြစ်ရပ်မှာအဓိကအကြောင်းတွေကစီပြန်ဖြစ်တဲ့လုပ်ငန်းနဲ့အင်ဂျင်ပိုင်းဆိုင်ရာကိစ္စရပ်တစ်ခုကြောင့်ဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကပြောပါရဲ့။ဒီကြောင်လက်ပြစနစ်မှာချိုးရင်ချက်ရှိခဲ့တာသိရှိမှာတယ်လို့အမေရိကန်ကာကွယ်ရေးဝန်ကြီးအက်ရှ်ကာတာကပြောပါတယ်။ဘာကြောင့်အဲ့ဒါလို့ဖြစ်သွားတယ်ဆိုတဲ့အကြောင်းရင်းတွေအားလုံးကိုမသိသေးပဲရေတပ်သားတွေနဲ့ပြောဆိုမေးမြန်းနေဆဲဖြစ်ပြီးအကြောင်းအရာတွေကိုရှာဖွေနေပါတယ်လို့ဝန်ကြီးကာတာကပြောဆိုပါတယ်ရှင်။စီးရီးယားနိုင်ငံမှာစစ်ဖြစ်နေတဲ့အဖွဲ့တွေအနေနဲ့ငန်းဘုံခေါပောင်းမှုကိုပြည်တွင်းစစ်မှာလက်နက်တပ်ဖွဲ့သုံးနေတာကိုရပ်ဖို့အပြင်းထန်ဖိအားပေးခံနေရပါတယ်။အကူကြီးတချို့ပို့နေပေမဲ့လူထောင်ပေါင်းများစွာငတ်မို့ခေါင်းပါရတဲ့အပေါ်စီးရီးယားကတိုက်ခတ်နေတဲ့အဖွဲ့ရင်းအနေနဲ့ဘာအကြောင်းပြချက်မှပေးလို့မရဘူးလို့ကုလသမဂ္ဂအထွေထွေမှုချုပ်ဘန်ကီမွန်ကပြောပါတယ်။ငတ်မို့ခေါင်းပါမှုကိုစစ်ပွဲရဲ့လက်နက်အဖြစ်သုံးတာစစ်ရာဇဝတ်မှုဖြစ်တယ်လို့မစ္စတာဘန်ကီမွန်ကပြောပါတယ်။တပုတ်တွေထိ ंछ ုပ်ထားတဲ့ဖူဝါနဲ့ကာဖိုင်ယာမြို့တွေမှာစားနေရိတ်ကလိုအပ်ချက်တွေဟာအရေးပေါ်ဖြစ်နေသလိုတပုတ်တွေထိန်းထားပြီးတော့အစိုးရတပ်တွေဝိုင်းထားတဲ့မန္တရာမြို့မှာလည်းအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့သူကပြောပါတယ်ရှင်။စီယရာလီယိုနိုင်ငံကလူသေအလောက်တစ်ခုမှာအီဘိုလာဗိုင်းရပ်စ်ပိုးရှိနေတာစက်သက်တွေ့ရတယ်လို့တာဝန်ရှိသူတူကပြောပါရယ်။အနောက်အာဖရိကဒေသမှာအီဘိုလာရောဂါပိုးပြန့်နှံ့ဖြစ်ပွားတာအဆုံးသတ်သွားပြီလို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကကြေညာအပြီးနောက်တရက်မှာပဲဒီသတင်းထွက်တာပါ။စီယရာလီယိုနိုင်ငံမှာအီဘိုလာရောဂါပိုးပြန့်တွေ့ရဖြစ်ရကိုအတည်ပြုထားတယ်လို့ WHO ကဒီကနေ့ဒီထုတ်ပြန်ချက်တစ်ခုထဲမှာဖော်ပြထားပါရယ်။နေမကောင်းဖြစ်ပြီးဒီလအစောပိုင်းမှာကွယ်လွန်သွားတဲ့အမျိုးသမီးတူရဲ့အလောက်မှာပိုးကိုတွေ့ခဲ့ရတာပါရှင်။အင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာဂျာတာပင်းတွေကတိုက်ခိုက်မှုနဲ့ဆက်ဆက်ပြီးတန်တရားရှိသူ၃ဦးကိုအင်ဒိုနီးရှားရဲတပ်ဖွဲ့ကဒီကနေ့ဖမ်းလိုက်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်လူ၂ယောက်သေဆုံးပြီးတော့20ကျော်ဒဏ်ရာရခဲ့တာပါ။စစ်သွေးကြွလိုတန်တရားရှိသူ၃ဦးကိုမြို့တော်ပြည်ပကဒီပေါ့အရက်မှာဖမ်းဆီးလိုက်တဲ့ဆိုတဲ့သတင်းကိုလုံခြုံရေးဆိုင်ရာဝန်ကြီးလူဟတ်ပန်ကြိုက်တန်ကအတည်ပြုပါတယ်။နိုင်ငံတော်ဝဲမှာတော့လုံခြုံရေးကိုတိကျက်ထားပါတယ်။ဂျာတာပင်းတွေကတိုက်ခိုက်မှုတွေဟာသူတို့အဖွဲ့ရဲ့လက်ချက်ဖြစ်တယ်လို့အားရစစ်သွေးကြွတွေကတော့အကြေညာထားပါတယ်ရှင်။ဒီကနေ့ညဒီအတွက် VUATV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Smart Radio VUATV system တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လင်းပေးပြီးတော့နောက်တစ်နေ့အစီအစဉ်တစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လင်းပေးပါရစေ။ VUATV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။